now let me chill a yabare, saga dega machamantide. You say chai loba, mona momba, ne. ပတ်သက်ပြီးကျွန်တော်ကပလေးခံနေရတာပေါ့နော်ကိုယ်ကပဲလာကစားသွားသလိုဖြစ်နေအဲ့တော့ဒီတစ်ခါတော့ကုစားရေးနာမည်ကိုပြောထားတယ်ပေါ့နော်ပလေးပါနဲ့တော့လို့တကယ်ပဲကံကောင်းပြရစီလို့ formula လေးထောက်တယ်ဆိုတော့အစားကောင်းစားခြင်းပြီးဆိုရင်သူ့ကိုတတိရရပါတော့အဲ့တော့ mushroom ကနေပြီးတော့ကိုကိုရာအရင်က online နေ delivery မှာစားခဲ့ရတာသူ့အရင်ကပြောတယ်ပေါ့နော်တကယ်ချင်းအမေးစိုင်ဖွင့်လိုက်ပါလားစိုင်ဖွင့်လို့ရှိရင်တော့အချိန်မြေးကစားခြင်းဝင်စားလို့ရရပါတော့အိမ်မှာစားရတယ်ဆိုတာစိုင်မှာထိုင်စားလာကျွန်တော်မကြိုက်ဘူးစိုင်မှာဆိုလို့ရှိရင်ပူပူနွေးနွေးလေးကိုရှင်းမှာလာချခြင်းပဲစားခြင်းနဲ့ပြီးလို့ရှိရင်ကုန်ရင်လည်းထပ်ပြီးမှခြင်းမှလို့ရရပါတော့အဲ့လိုမျိုးကြောင့် ไตตวนเนี่ยအခုလိုမျိုးသူဖွင့်ပြတ်သွားတော့ဝမ်းလဲဝမ်းသာပါတယ်မက်ရှိုကစ်ချန်ဒီတက်မကပုံပုံပြီးတော့အောင်မြင်မှုတွေအများကြီးရပါစေလို့ဆုတောင်းပေးပါတယ်အခုထွက်တာကငါဆိုတဲ့သင်းလေးရှိပါတယ်တေးဆရာဝေးရေးပေးထားသင်းလေးပါဒီသင်းလေးထွက်လိုက်တဲ့အချိန်မှာကျွန်တော်ပရိသတ်တွေတော်တော်များများကလည်းအရန်နှစ်သက်တယ်လို့အားပေးကြတယ်သင်းလေးကအစင်တန်းရှိတဲ့သင်းလေးဖြစ်နေတဲ့အခါကျတော့အကောင်လုံးကလည်းဒီနေ့
အားပေးတယ်ဆိုပြီးလာပြောကြတော့စူးစမ်းရကြုံနဲ့တာပေါ့နော် Love is Monday Carbon in the car The time to come in Chimida Monday Love is Monday Carbon in the car The time to come in Chimida Monday ဘယ်လောက်ထိစူးစမ်းခဲ့ရလဲဆိုတော့ဒီသင်းကိုရထားတာဆိုရင်အဲ2နှစ်ကျော်3နှစ်လောက်ရှိသွားပြီပေါ့နော်ညင်းနေရဒီသင်းကိုထုတ်ချင်နေတာတိုးတော့ကိုဗစ်ကာလတွေနိုင်ငံရေးအခြေအနေနဲ့မထုတ်ဖြစ်သေးဘဲနဲ့ဒါကြီးကကြန့်ကြာသွားတဲ့သင်းလေးဖြစ်သွားတယ်။ရိုက်တဲ့အခါမှာလည်းကျွန်တော်အကောင်းဆုံးပုံဖော်ပြီးရိုက်ထားတာပေါ့နော်။ကိုကိုတိုင်းတခါမှမလုပ်ဘူးတဲ့ကာရိုက်တာမျိုးလေးကိုဝင်ပြီးတော့သရုပ်ဆောင်ထားတယ်။အဲ့ဒါကြောင့်မို့လို့ချိန်နဲ့အားရတဲ့သင်းလေးပါ။ပရိသတ်တွေရဲ့ feedback ကလည်းအရန်ကိုနှစ်သက်ကြတယ်။ကျွန်တော်ရဲ့ဒါအမှုပညာနယ်ပယ်ထဲမှာရှိနေတဲ့ senior တွေအားအကောင်လုံးကဒါကျွန်တော်ကို recommend ပေးရပေါ့နော်။ကောင်းတယ်ဆိုပြီးထောက်ခံတော့အာကျွန်တော်အတွက်စောင်းပွဲတစ်ခုအောင်တယ်လို့ခံစားရပါတယ်။စာသားတစ်ချောင်းချင်းစီတစ်လုံးချင်းစီကတော့ဒါဝေးကြီးရဲ့ခံစားချက်တွေပေါ့နော်။ဟိုကျွန်တော်ကသူ့ကိုသင်းအပ်တဲ့အခါမှာအဆွေးမှုလေးနဲ့အသေးကွဲတဲ့ချင်းလေးတစ်ပုဒ်ရေးပေးပါလို့ပြောပြီးအပ်ခဲ့တယ်။အဲ့ချိန်မှာဝေးကြီးပေးလာတဲ့စာသားလေးမြင်လိုက်တာကျွန်တော်ကြွေစင်းသွားတာပေါ့နော်။ကိုယ့်ရဲ့အဲ့ချိန်တုန်းကဖြစ်နေတဲ့ခံစားချက်နဲ့တစ်ထက်တည်းကြာနေတဲ့ဒါအဆွေးမှုလေးဖြစ်နေတော့အရန်ကိုနှစ်သက်စွာနဲ့ပဲဒီသင်းလေးကိုယူဖြစ်သွားတာပါ။ဟုတ်တယ်တကယ်အသေးကွဲနေတဲ့ချိန်ပေါ့အဲ့တုံးပါပေါ့အခုတော့မဟုတ်တော့ပါဟုတ်တယ်လွန်ခဲ့တဲ့3နှစ်လောက်ကပေါ့ဟုတ်အရင်ကျွန်တော်ကအရင်ချစ်တတ်တယ်ရင်ချစ်တတ်တဲ့အခါကျတော့အသေးကွဲပြီဆိုလို့ရှိရင်လေဟိုကိုကိုကိုပျောက်ဆုံးသွားတာပေါ့နော်ဘာမှမလုပ်ချင်မကန်ချင်တော့ဘူးဘူးနဲ့မှစကားမပြောချင်တော့အဲ့လိုမျိုးခြေကွဲပြီးတော့အဝေးကိုထွက်သွားချင်လောက်တဲ့အဖြစ်ဖြစ်ပါတယ်ဟုတ်အဲကျွန်တော်ကတော့
အရန်ချစ်တတ်တဲ့လူတယောက်ဆိုတော့လေအဲဘယ်လိုပြောလဲဆိုတော့ကိုပဲပူနာကျင်ရပါဘောเนาะဒါပေမဲ့လည်းအမှန်မရှိပါဘူးအဲအချင်းနဲ့ပတ်သက်ပြီးတော့ထပ်ပြီးတော့နာကျင်ရမယ်ဆိုလဲကိုကဆက်ချင်နေဦးမှာပါအခုချိန်ထိကတော့အရင်တော့ဖြတ်တန်းခဲ့ရဲ့ဒီအရာတွေမှာတော့ဘောเนาะကံမကောင်းခဲ့ဘူးဘောเนาะဒါပေမဲ့အနောက်ပြန်ဆိုတဲ့အရာမှာတော့ကံကောင်းကျင်တာပေါ့အမြဲတမ်းအချင်းနဲ့ပတ်သက်ပြီးကျွန်တော်ကပလေးခံနေရတာဘောเนาะကိုယ်ပဲလာကစားသွားသလိုဖြစ်နေအဲ့တော့ဒီတစ်ခါတော့အာကုစားရေးနာမည်ကိုပြောထားတယ်ဘောเนาะပလေးပါနဲ့တော့လို့တကယ်ပဲအဲကံကောင်းပြရစီလို့လူတယောက်နဲ့တယောက်ချစ်ချင်းတရားမှာဘယ်ရအဓိကကြလဲဆိုတော့အချင်းမှာမျက်စိမရှိဘူးဘောเนาะခါကြလို့ရှိရင်ကိုကဘလို့လူမျိုးကိုပဲချစ်မယ်လို့စိတ်ကူးထားပေမဲ့တကယ်တမ်းအချင်းနဲ့တွေ့သွားတဲ့အခါမှာသူရဲ့ဖြစ်တည်မှုတိုင်းကိုချစ်သွားကြရပါတော့เนาะကိုကသတ်မှတ်ထားတဲ့စံချိန်စံညုံးနေရှင်းနေတော့မှအဲ့စံချိန်စံညုံးနေနဲ့အသွေးဖယ်ပြီးတော့လုံးဝ opposite black and white လို့ပဲကိုကအဖြူကြိုက်တယ်ဆိုပေမဲ့အမဲနဲ့ပတ်သက်တဲ့အရာကိုတွေ့ဝိုင်းနေတော့မှအဲ့အမဲကိုပဲနှစ်နှစ်ကာကာနဲ့တန်ဖိုးထားသွားတတ်တယ်အဲ့တော့ဘယ်လိုအရာမျိုးကအချစ်ကိုဖြစ်စေလဲဆိုလို့ရှိရင်တော့အချစ်မှာမျက်စိမရှိတော့ချစ်မိသွားရင်တည်မြဲမှုအတွက်ကတောင်းတဲ့တယောက်ကနားလည်မှုပေးဖို့ကအရေးကြီးဆုံးပါပဲဟိုအားလုံးလည်းသိပါတယ်ချစ်တယ်ဆိုတာခဏပဲဒါပေမဲ့နားလည်မှုတွေနဲ့တန်ရောစင်တွေနဲ့အကြာကြီးတိဆောက်သွားလို့ရတယ်အဲ့ဒါကြောင့်မို့လို့အဲမနေ့ပြန်ပေါ့ future ဆိုတဲ့အနာဂတ်မှာတော့ကျွန်တော်တို့ကတော့နားလည်မှုတွေနဲ့အေးအေးချမ်းချမ်းနဲ့ပျော်ရွှင်စရာကောင်းတဲ့ချစ်ချင်းတရားတွေကိုပဲလိုချင်ပါတယ်ပချင်းနဲ့ပတ်သက်ပြီးလို့ရှိရင်ပေါ့နော်ဟိုအဆွေးသင်းလေးဆိုလည်းတကယ်ကိုကြေကွဲပြီးတော့ခံစားပြီးတော့ဆိုတတ်တယ်ပြီးတော့ပျော်စရာသင်းဆိုတဲ့ပျော်စရာခံစားချက်လေးနဲ့ဆိုတယ်ပေါ့နော်အခုလုတ်သက်အားဖြင့်အမှုပညာလောကမှာ8နှစ်ကျော်လောက်ဖြတ်တန်းပြီးရခါကြတော့အရင်တက်ဆိုင်ပို့ပြီးတော့သင်းကိုအဲရွေးချယ်တတ်လာတယ်အရင်တော့ဆိုသင်းသိမ့်မရွေးတတ်ဘူးပေါ့နော်တင်းကြီးဆရာပေးလိုက်ရင်ကိုနဲ့လိုက်လားမလိုက်လားမသိဆိုဖြစ်တယ်ပေါ့နော်ခုနောက်ပိုင်းသင်းကြီးဆရာတွေလာပြတယ်ဆယ်ပုတ်ပြရင်တော့ကျွန်တော်ကနှစ်ပုတ်သုံးပုတ်လောက်ပဲယူဖြစ်တယ်အဓိကဘာလဲဆိုတော့ဟိုကိုနဲ့လိုက်တယ်မလိုက်ဘူးဆိုတာကိုရွေးချယ်တတ်လာတဲ့အတွက်သင်းကောင်းလေးတွေပဲဖန်တီးချင်တော့အဓိကတော့ကိုကိုအားပေးနေတဲ့ပရိသတ်တွေတဲ့တန်ဖိုးရှိတဲ့သင်းလေးတွေအစင်းတန်းရှိတဲ့သင်းလေးတွေပဲကျွန်တော်ကစူးစမ်းသွားချင်တာတော့ဟုတ်ဒီငါဆွဲတဲ့သင်းလေးတဲမှာကျွန်တော်အကြိုက်ဆုံးနေရာလေးရပါတော့เนาะအဲ bridge တစ်ခုရှိရပါတော့เนาะ now let me chill let ya about it စာကတည်းကမချမ်းမသီးတဲ့ you say try love but မုန်းတော့မုန်းပါနေအဲ့သင်းလေးကအဲ့ bridge ပိုက်လေးကအရန်ခံစားရပါတော့เนาะနောက်လည်းမကြည့်နဲ့ရပါတယ်အစာတွေကမချင်မှန်းသိတယ်ဆိုတာကကျွန်တော်တို့လိုမျိုးအသေးကွဲခံလိုက်ရတဲ့အချိန်ကျလို့ရှိရင်ဒီစကားအမှန်ဆုံးဖြစ်လိမ့်မယ်အစာတွေကမှမချစ်ခဲ့တာမချစ်ခဲ့တဲ့အခါကျကိုယ်အဲကစားသွားတယ်ထားခဲ့ရဆိုလို့ရှိရင်အဲ့စာပိုက်လေးကတော့တကယ်ကိုဟာထစ်စရာနေရာလေးပေါ့အဝေးကြီးနဲ့တခြင်းစားအပ်ဖြစ်တာဒီငါဆိုတဲ့တခြင်းနဲ့ဆိုရင်နှစ်ပုတ်ရှိရပေါ့နော်ကျွန်တော်အ2016ဝင်းကျင်လောက်ကဆိုလို့ရှိရင်ဝေးကြီးရေးပေးထားစိတ်ကောက်တက်တဲ့ကောင်မလေးဆိုတဲ့တခြင်းတစ်ပုတ်ထွက်ပူတယ်ပြီးတော့2019လောက်မှာအခုဒီငါဆိုတဲ့သချင်းလေးကိုဝေးရကျွန်တော်ကိုပေးခဲ့ပူတယ်ပေါ့နော်အဲ့တော့သချင်းတစ်ပုတ်နဲ့တစ်ပုတ်ကြားမှာရဖို့တစ်နှစ်လောက်သူ့ကိုစောင့်ပါတယ်ပေါ့နော်အဲဒါပေမဲ့စောင့်ရကြိုးနဲ့ပါတယ်ရလာတဲ့သချင်းလေးကလည်းတကယ်ကိုကောင်းတဲ့သချင်းလေးဖြစ်တဲ့ကြောင်မို့လို့အဲပြိသက်တွေအတွက်စောင့်ရတဲ့ကျွန်တော်ကစိတ်ရှိရှိနဲ့စောင့်ရတာပေါ့နောက်ထပ်လည်းသချင်းလေးအပ်ထားပါတယ်ဟုတ်ဟုတ်တယ်ဒီသချင်းလေးကိုကျွန်တော် recording သွင်းတဲ့အချိန်မှာတကယ်ခံစားမှုတွေနဲ့သွင်းခဲ့ရတယ်ဆိုနေတဲ့အချိန်မှာလည်းအဲအနာဟောင်းနေတတိယပြီးတော့ငိုခဲ့ရရှိရပါတော့ဒါပေမဲ့ဒီသင်းကိုပြန်နားထောင်ကြည့်တယ်မကြိုက်သေးဘူးပြန်သွင်းတယ်မကြိုက်သေးဘူးပြန်ဆိုတယ်ပြန်သွင်းတယ်ဒါထဲမှာအချိန်နည်းနည်းလေးပိုကျသွားတယ် MTB ရိုက်တော့လဲအဲတရက်ထဲမပြီးဘူးပေါ့နော်ကျွန်တော်တို့အဲ့တုန်းကဆိုလို့ရှိရင်ရိုက်တုန်းကအမှတ်တရနေတယ်ဆိုရင်ကာဖျူးဖြစ်နေတဲ့အချိန်ပြီးခဲ့တဲ့ဒါ9လပိုင်းလောက်ကဘိုးတွင်းမှာရိုက်ခဲ့တာဆိုတော့ည10နာရီကျော်နောက်ပိုင်းတိတ်ပြီးအပြင်မထွက်ရတော့အချိန်မှာကျွန်တော်တို့ရိုက်လိုက်တာည12နာရီထိုးမှပြီးသွားတယ်ပေါ့နောက်ဆုံးစင်းသည်ကျွန်တော်လိုက်ပွားနေမိုးရီထဲမှာငိုပြီးတော့ခုံချသွားပြီးတော့တက်တည်သွားတဲ့စင်းလေးကိုရိုက်တဲ့ခါကျတော့ဒီ UG Entertainment ကကိုထူးအောင်တို့တစ်ဖွဲ့သားလုံးလည်းမိုးရီနေစိုကြတယ်ကျွန်တော်လည်းအဲဒီအခက်ခဲတွေကြားနေရပြီဒီစင်းလို့ရိုက်ခဲ့ရတဲ့ခါကျတော့နောက်ဆုံးစင်းဆိုပဲအရန်ခက်ခဲတဲ့နေရာလေးပေါ့နော်အိမ်ပြန်ရောက်တော့ည12နာရီခွဲ3နာရီလောက်ဖြစ်နေပြီကားမောင်းတဲ့အခါမှာစိတ်ပူတာပေါ့နော်တခါမှအဲ့လိုညာရင်မိုးချုပ်ကာဖျူးချိန်မှအပြင်မထွက်ဘူးတဲ့ခါကျတော့ဟာလမ်းမှာအချင်းကြော်နေပြီဖမ်းရင်ဘယ်လိုလုပ်မလဲပေါ့နော်ဟိုရင်ခုန်ခဲရတာပေါ့အဲ့တကြောင့်ဒီစင်းလေးမှာအခက်ခဲတွေအများကြီးနဲ့အကောင်းဆုံးစူးစမ်းထားရတယ်ပြိသက်တွေအတွက်အဲကြည့်ရတာတန်တဲ့သင်းလေးဖြစ်အောင်ပေါ့နော်ရိုက်ထားတဲ့အခါမှာလည်း color correction ကစတေချာလုပ်ထားရတယ်ပြီးတော့ဒီသင်းတဲ့သင်းအကောင်းဆုံးကြည့်လိုက်လို့ရှိရင် night scene လေးတွေပဲလုပ်ထားတယ်ဟိုမနက် day scene တွေလုံးဝမပါဘူးအမှောင်ဘက်မှာပဲအဲခန်းစားချက်ကအစားဆွေးနေအောင်ခြေကွဲနေအောင်တရုပ်ဆောင်မှုတွေရော
ရိုက်ကူးမှုတွေရောအလင်းမောင်တွေရောအကောင်လုံးကိုကျွန်တော်တို့စ조사ထားတဲ့ချင်းလေးပါဟုတ်အဲဒီမီဒီယာနေကြီးစုနေရဲ့ပရိသတ်တွေအားလုံးပြောချင်တာလူတိုင်းအချင်းနဲ့မကင်းနိုင်ပါဘူးအချင်းနဲ့မကင်းတဲ့အခါမှာအသေးကတော့ကွဲပူးကြမှာပဲပေါ့နော်အဲ့တော့အသေးကွဲတယ်ဆိုတဲ့အရာကိုကြုံတွေ့နေရခါကြတော့ရှင်ခန္ဓာတပြုတ်စိတ်ညစ်ပါအဲ့လိုစိတ်ညစ်တဲ့ခါကျကျွန်တော်ရဲ့ငါဆိုတဲ့သင်းလေးနဲ့နားထောင်ပြီးတော့ခန္ဓာတာလွင်မျောလိုက်ပါဒါပေမဲ့အဲ့ဒီနေရာမှာအမြဲတမ်းပဲခြေကွဲနေလို့မရဘူးပေါ့နော်ကျွန်တော်တို့အတွက်မနှက်ပြန်မှာအတိတ်ပဲရှိတဲ့အရာတွေဆက်ပြီးလုပ်ဖို့အတွက်ကဆွေးစရာရှိရာဆွေးဆွေးပြီးနောက်တနေ့ကြလို့ရှင်လုံးစရာရှိအလုပ်ကိုဆက်လုပ်ရမှာဖြစ်ပါတယ်အဲ့တော့ဘာပဲဖြစ်ကိုယ်နဲ့ထိုက်တန်တဲ့အချစ်စစ်ချင်းမှဘဝလက်တွဲပေါ်ဆိုတာထပ်ပြီးတော့တွေ့လာအောင်ပါပါ Cherry သင်ပြောတဲ့စကားလေးတခုအရင်ကြိုက်တယ်အချစ်ဆိုတာထက်ခါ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 ချစ်လို့ရပါတယ်တဲ့အဲ့တွက်ကြောင့်မလို့မိကိုယ်တွေမောင်နှမတွေအကုန်လုံးကိုပြောချင်တာကအချစ်ကြောင့်အသေးကွဲရင်လေခိတခဏပဲကွဲပါကိုဘဝအတွက်ကိုမိသားစုအတွက်လှုပ်ရှားရှိရာဆက်လုပ်နေရင်နဲ့ right time right person ဖြစ်လာပါလိမ့်မယ်အဲ့တော့ကိုနဲ့တင်းတော်တဲ့ချစ်သူကထက်ခါထက်ခါတွေ့လာနိုင်ပါလေအဲ့ဒီကနေမှဘဝအတွက်အကောင်းဆုံးဖြစ်မဲ့လူကိုရွေးချယ်နိုင်ပါစေလို့စိန်လင်းရဒီနေ့ဆုမွန်ကောင်းတောင်းပေးပါခင်ဗျာကျေးဇူးအများကြီးတင်ပါတယ်